Hello, my mingla ba. Chano channel ni pian pi lo chu su lai ba de khmyar. Aku video le ka do nyama sit tet ka ba no sit show nai ma India ba ko pi pi ni da ba no akha paw mne do bu no sit ta paw le yan ne chi ba no ta thong pi do me a lo India so ya le ti ma khan nai ne a song di India ne set ma ba no chance yo kat pi do ba no di nyama pi ko kan tat daw me ba no a lo di sit kaun si tet ka pi pi naw thaw pi me soin no pi paw mi shi daw ba no chance yo phyet pi khu lo ba ko ni pi ma ya daw me chi ni ma shi de ba no le set tha le chu su ye video le ko chano ta chat law twa chi lai aw no India ဆိုတာကမြန်မာအိန္ဒိယနေဇတ်တစ်ချောက်နေဇတ်တစ်ချောက်ပေါ့ဗျာအဲ့တော့နိုင်ငံဘော်ဒါလိုင်းတစ်ချောက်ကိုခြံစည်းရိုးခတ်ဖို့အတွက်အိန္ဒိယဘုတ်အစိုးရကနေပြီးတော့ဆုံးဖြတ်ထားတယ်လို့အိန္ဒိယပြည်ထောင်ဝင်ကြီးဌာနကပြီးခဲ့တဲ့ပြည်ထောင်ဝင်ကြီးဌာနပြည်အောင်ဝင်ကြီးကပြီးခဲ့တဲ့ရက်ကအိန္ဒိယကတော့တော်တော်ကြောက်သွားပြီနော်သူတို့ဘက်ကပြေးလာတဲ့လူတွေမနေဘူးဆိုတော့လေအခုခြံစည်းရိုးခတ်တဲ့အဆင့်ဖြစ်သွားပြီနော်တရားဝင်ပြောဆိုလိုက်ပါတယ်ဒီလိုဆုံးဖြတ်ချက်ချရတာကအိန္ဒိယဝင်ကြီးမိုဒီရဲ့ဆုံးဖြတ်ချက်လည်းဖြစ်ပါပါတယ်အိန္ဒိယနဲ့မြန်မာကနေဇတ်တစ်ချောက်ကီလိုမီတာအဖြစ်1643ကီလိုမီတာရှည်လျားပါတယ်အဲ့တော့တော်တော်ကိုရှည်ပါတယ်ဒီလိုခြံစည်းရိုးခတ်ဖို့အတွက်အချိန်အားဖြင့်ကျွန်တော်တို့၄နှစ်ကနေပြီးတော့၄နှစ်ခွဲလောက်ကြာမယ်တဲ့အဲ့တော့နှစ်နိုင်ငံခြံစည်းရိုးခတ်ကျွန်တော်တို့အားလုံးမြင်မှုပါရနော်နှစ်နိုင်ငံအဲ့မှာကျွန်တော်တို့ဒီတုတ်ဆူးကြိုးတွေကာမယ်နှစ်ထပ်ပေါ့အဲ့တော့လူတက်လို့လည်းမရဘူးဆင်းလို့လည်းမရဘူးအဲ့တော့တော်တော်လေးကိုအခိုင်အမာခတ်ပါတယ်အိန္ဒိယကကျွန်တော်တို့ဒီအိန္ဒိယနဲ့ဘင်္ဂလားဒေ့ရဲ့နှစ်နိုင်ငံနေဆက်ချက်မှာဆိုလည်းပဲခြံစည်းရိုးကိုတော်တော်လေးကိုအခိုင်အမာခတ်တာဒါကျွန်တော်တို့အိန္ဒိယဆိုတာကသူရဲ့ခြံစည်းရိုးလုံမှုတော့ပေါ့လေအဲ့တော့ပြဿနာရှိရဆိုတဲ့ယူဆရတဲ့နိုင်ငံတွေကတော့ခြံစည်းဖတ်လိုက်တာချင်းချင်းလေးအိန္ဒိယအစိုးရနဲ့မြန်မာအစိုးရကပြီးခဲ့တဲ့ကာလတည်းခြံစည်းရိုးလုံးဝမခတ်ခဲ့ဘူးအိန္ဒိယအစိုးရကဟာလာဒီနိုင်ငံရဲ့အခြေအနေကဒီနိုင်ငံမှာရှိတဲ့နေဆက်မှာရှိတဲ့လူတွေကသူ့နိုင်ငံအတွက်ပြဿနာရှိနိုင်တယ်လို့ယူဆရင်အဲ့ဒီဒေတာကိုခြံစည်းခတ်တယ်အဲ့ဒီနိုင်ငံနဲ့ဒီနိုင်ငံနဲ့မိတ်ပေါ်တာချက်ကိုခြံစည်းခတ်တယ်အဲ့တော့ဘင်္ဂလားဒေ့ရဲ့အစိုးရနဲ့ဘင်္ဂလားအခုကဒီနိုင်ငံနဲ့ဆက်ဆက်တဲ့အိန္ဒိယရဲ့နယ်နိမိတ်ကိုလည်းအကုန်လုံးခြံစည်းခတ်တာလေ။လက်ရှိပေါ့လေ။လက်ရှိကျအိန္ဒိယအစိုးရကဘာကြောင့်ခြံစည်းခတ်လဲဆိုရင်သူတို့ရဲ့ယူဆချက်ကရှိပါလေ။နံပါတ်1တနနိုင်ငံဘော်ဒါတစ်လျှောက်ပေါ့လေ။အဓိကပဲချင်းမြင့်နယ်ပေါ့။အဲ့တော့အဲ့ဒီချင်းမြင့်နယ်ဘော်ဒါတစ်လျှောက်မှာရှိတဲ့ချင်းတိုင်းသားလက်နက်ကိုင်ဖွဲ့တွေကအိန္ဒိယနိုင်ငံတွေကိုကျွန်တော်တို့လက်နက်တွေခိုးသွင်းတယ်၊မွေးစိုးဝါးတွေခိုးသွင်းတယ်၊ပြီးတော့တရားမဝင်ကုမ္ပဏီစီးတွေခိုးသွင်းတယ်။နောက်တဲ့အစိုးရကကျွန်တော်တို့ရှောင်းပြောခုလောနော်။ဒါကကာဘာလုံးတကယ်တော့အားလုံးသတင်းတွေမှာထွက်လာရင်မြန်မာစစ်တပ်ကြီးရဲ့အဲ့ဘက်ကိုထွက်ပြေးနေတော့နောက်ပိုင်းကျရင်သူတို့လည်းစိုးရိမ်တာပေါ့ဒီစစ်တပ်ကတပြားတွေမှာဝေးတိုက်သွားပြီးတော့လောက်မှမလားအဲ့တော့ကာတာဖြစ်မှာပါဒီနှစ်နိုင်ငံထုတ်ပြန်လာတာရှိတယ်အဲ့တော့အိန္ဒိယမှာရှိနေတဲ့အိန္ဒိယမြန်မာနယ်စပ်ပေါ့ဗျာအိန္ဒိယပိုင်နယ်ထက်မှဆိုရင်ဒါဘာသာရေးပြုကလူမျိုးပြုကတွေကပေါ်ပေါက်တယ်အဲ့ဒီပေါ်ပေါက်ချက်တွေအားလုံးကကျွန်တော်တို့မြန်မာနိုင်ငံပတ်စံမှာနေထိုင်တဲ့သူတွေကဒီဘက်တဲကိုရောင်းတော့လိုက်ပြီးတော့ဒီဘက်ကဖန်တီးတယ်လို့အိန္ဒိယဘိုးဆိုတာယုံကြည်နေတယ်အဲ့ဒါကြောင့်မို့ဒီခြံစည်းခတ်ဖို့ဖြစ်လာတာအိန္ဒိယမြန်မာနယ်စပ်တစ်လျှောက်ပေါ့ဗျာအဲ့တော့အဲ့မှာအိန္ဒိယပိုင်နယ်ထဲမှာဆိုရင်အိန္ဒိယနိုင်ငံအတွက်မှာအဲ့မှာဒီကတဲ့တိုင်းသားတွေနဲ့ကူကီခေါ်ကူကီချင်းပေါ့ဗျာကူကီချင်းတိုင်းသားတွေကြားဘာသာရေးပြုကလူမျိုးပြုကဖြစ်ပေါ်ခဲ့တယ်အဲ့ဒီမှာဆိုရင်ကျွန်တော်နေအိမ်ဆောင်ဦးတွေပြီးလောက်ပြည့်စည်ရဲအချို့တော့ចောင်းသားចောင်းသူတွေတက်ဖြတ်ခံရတဲ့ចောင်းသူတွေတက်ဖြတ်ခံအဲ့ဒီကူကီတို့ဒီပြဿနာနှစ်ပေါင်းများစွာကြာပြီเนาะပြဿနာနှစ်ပေါင်းများစွာကြာပြီဘာမှခြံစည်းခတ်တာမျိုးတွေမရှိခဲ့ဘူးပေါ့เนาะဒီကွတ်ကီလိုဘာလို့ဆိုတာဒီပြည်နယ်ထဲမှာအိန္ဒိယပြည်နယ်ထဲမှာဆိုမီဇိုရမ်ပါညာပေါ့နော်ချင်းလူမျိုးတွေအများကြီးရှိတယ်ပေါ့နော်ကွတ်ကီဆိုတဲ့ဟာမျိုးကလည်းဒီတမူးဘက်မှာပေါ့နော်အရန်ပေါ်တယ်လို့ကြားတာပေါ့နော်ပြဿနာရှိတော့ရှိတယ်ဒါပေမဲ့ခြံစည်းရိုးခတ်တဲ့အစီအစဉ်မရှိခဲ့ဘူးခုခြံစည်းရိုးခတ်တဲ့အကြောင်းကမြန်မာစစ်တပ်ကအဲ့ဘက်ကိုပြေးပြေးနေတာအခုထောင်ကနန်းပြီးတော့မယ်အဲ့တော့ဟိုဘက်ကလည်းစဉ်းစားမှာပေါ့နော်ခုကတို့ရတာဒါခါပါရှောက်ပြောနေအောင်နော်အဲ့ဒီလိုအခြေအနေတွေဖြစ်ခဲ့ရတယ်ဒါကျွန်တော်အဲ့ဒီအခြေအနေတွေအားလုံးကကျွန်တော်တို့ရဲ့ဒီမြေဖြားကဏ္ဍကဒီမြန်မာနိုင်ငံဘက်ချက်မှာရှိတဲ့ဒီချင်းတိုင်းသားတွေကနေပြီးတော့မြေဖြားခံတယ်လို့အိန္ဒိယဘိုးဆိုတာကယုံကြည်နေတာလည်းဖြစ်တယ်။ရခိုင်ကလည်းအိန္ဒိယအစိုးရကနည်းနည်းမင်းကြီးထိဆက်နေတယ်ကျွန်တော်ဘင်္ဂလားဒေ့နဲ့ဒါနှစ်နိုင်ငံနေဆက်တစ်လျှောက်ခြံစည်းရိုးတွေခတ်ခဲ့ပါတယ်။အဲ့တော့ဒီဘင်္ဂလားဒေ့နဲ့အိန္ဒိယနိုင်ငံရဲ့နှစ်နိုင်ငံနည်းနည်းမင်းကြီးထိဆက်မှုက4069ကီလိုမီတာပေါ့။အဲ့တော့ဝေးတယ်လို့သိရတယ်။အဲ့တော့အဲ့ဒီလျှောက်ကိုလည်းသူခြံစည်းခတ်လိုက်တယ်။အဲ့တော့အိန္ဒိယအစိုးရကအာတာချက်ကပါရှိလဲဆိုတော့သူကဒီနှစ်နိုင်ငံကျွန်တော်ခြံစည်းခတ်လိုက်ပေါ့ခြံစည်းခတ်လိုက်ပြီဆိုရင်ဒါကျွန်တော်ရှေ့ကဘင်္ဂလားဒေ့နဲ့အိန္ဒိယဘက်ချက်မှာဘင်္ဂလားဒေ့နဲ့အိန္ဒိယတို့ဖြစ်ပျက်ခဲ့တဲ့အခြေအနေတည်းကိုတင်ပြပေးချင်ပါတယ်ဘင်္ဂလားဒေ့နိုင်ငံသားတွေကအိန္ဒိယနိုင်ငံကိုခိုးဝင်တာပဲဖြစ်ဖြစ်အဲကျွန်တော်အဲ့မှာရှိတဲ့နွားတွေကိုမှောက်ခိုကူးတာပဲဖြစ်ဖြစ်အပြန်လာမှောက်ခိုကူးတာပဲဖြစ်ဖြစ်အဲ့အချိန်ကျရင်အိန္ဒိယဘူအစိုးရကအောက်မှာရှိတဲ့သူရဲ့ဒီပြည်နယ်အစိုးရဘက်တွေကိုသူတို့အမိန်ပေးညွှန်ကြားတာရှိတယ်အဲ့ဒါကပါလဲဆိုတော့နေဇာတက်ကိုဝင်လာတဲ့သူမှန်သမျှခြံစည်းရိုးကိုဖောက်ပြီးဝင်လာတဲ့သူမှန်သမျှအသေးပြက်ခတ်ဖမ်းဆီးနိုင်တယ်လို့သူကအမိန်ပေးတာ
အတနေ့တနေ့ဆိုရင်ကျွန်တော်တို့ဒီဘင်္ဂလားဒေ့နိုင်ငံသားတွေကအိန္ဒိယနိုင်ငံဆိုရင်တော့အဲခိုင်မဲပေါ့နော်နောက်ပိုင်းမြန်မာစစ်တပ်ပြင်ဘယ်လိုပြီးကြမလဲမသိနော်ဟိုဘက်ကမတော်ဆပစ်ခဲ့ရင်တော့အပွဲကြီးပွဲကောင်းတွေ့အောင်ကဲပါချက်ပေါ့နီလမျိုးဆိုရင်ခိုးဝင်တယ်ခိုးဝင်တယ်ကျွန်တော်တရားမွေကွန်ပစ္စည်းတွေအပြန်လာပို့ကြတယ်ပေါ့ဗျာအဲ့ဒီဖြစ်စင်မှာဆိုရင်တနေ့တနေ့ဒါအိန္ဒိယလူမျိုးတပ်ဖွဲ့ပေါ့ဗျာအိန္ဒိယလူမျိုးတပ်ဖွဲ့ရဲ့လက်ချက်နဲ့တနေ့တနေ့ပေးရတဲ့ဘင်္ဂလားဒေ့နိုင်ငံသားတွေမနှဲဘူးဗျအဲ့တော့အဲ့ဒီလိုအခြေအနေတွေရှိတယ်ကဒါတော့ကျွန်တော်တို့ရှေ့ပိုင်းမှာဖြစ်ခဲ့တာအိန္ဒိယဆူရကဒီမြန်မာနဲ့ဘာကြောင့်ဒီခြံစည်းကိုခက်ရလဲဆိုတော့သူတို့ရှင်းပြထားတယ်ဗျအဲ့မှာသူရှင်းပြထားတယ်ရခင်ကားတဲ့မြန်မာအစိုးရနဲ့အိန္ဒိယအစိုးရတို့ကြား FMR သဘောတူညီချက်ကိုတဲ့အိန္ဒိယအစိုးရကဒီ2018ခုနှစ်မှာစပြီးအကောင်တွေပေါ်ခဲ့တယ်ဗျအဲ့လိုအကောင်တွေပေါ်မှုကြောင့်အိန္ဒိယမြန်မာနှစ်နိုင်ငံသားတွေပေါ့ဗျနှစ်နိုင်ငံသားတွေကဗီဇာမလိုဘဲနဲ့နေဆက်ကနေကီလိုမီတာ16ကီလိုမီတာထိလွတ်လပ်စွာသွားလာခဲ့ပေးထားပါတယ်တဲ့ဒါကြောင့်ဒီ FMR ကိုတဲ့FMR ကိုလက်ရှိပေါ့ဗျာသူတို့လက်ရှိတော့သူတို့ကန့်တက်လိုက်ပြီဆိုတဲ့သဘောကိုသူတို့ပြောတယ်ဗျာဒါတော့သူတို့ပြောဆိုချက်ဒါတော့ဒီစစ်အစိုးရကြောင့်လေနော်စစ်အစိုးရဒီလိုမျိုးပြဿနာပြည်ပခါတွေဖြစ်နေတော့သူတို့လည်းပဲမြေလွတ်ထားနိုင်တော့မယ်နော်အဲ့မှာကျအိန္ဒိယပြည်ရဲ့ဝန်ကြီးဌာနကဘာပြောလဲဆိုတော့ဝန်ကြီးချုပ်မော်ဒီဦးဆောင်တယ်အိန္ဒိယအစိုးရကမြန်မာနယ်စပ်မှာခြံစည်းကိုကပ်ဖို့ဆုံးဖြတ်လိုက်ပြီဖြစ်ပါတယ်ဘင်္ဂလားဒေ့နဲ့အိန္ဒိယနယ်စပ်ကိုခြံစည်းကိုကာတယ်လို့ပဲမြန်မာနဲ့နယ်စပ်တစ်ချောင်းကုန်လို့ခြံစည်းကိုကပ်ပါမယ်တဲ့နှစ်နိုင်ငံကြားဗီဇာမလိုဘဲဝင်ထွက်သွားလာခင်ပေးထားတဲ့သဘောတူညီချက်ကိုရက်တက်ဖို့ပြန်သုံးသပ်နေပါလေအဲ့တော့ပြေချာတဲ့သူတို့မကြာမီကာလမှာနှစ်နိုင်ငံလွတ်လပ်စွာသွားလာခင်ကိုသူတို့ရက်ဆိုင်တော့မှဖြစ်ပါလေဒါတော့အိန္ဒိယအစိုးရရဲ့ရက်တိချက်ပါပဲအဲ့တော့ဒါသူတို့မှလည်းသူတို့ပြဿနာတွေသူတို့ရှိတာပါဗျာနံပါတ်1ဘာကြောင့်ဒီလိုလောရလဲဆိုရင်ဘာကြောင့်ဒီလိုလောရဆိုပြီးခဲ့တဲ့ဒီရက်ပိုင်းဟာပြီးခဲ့တဲ့ဇန်နဝါရီလ20ရက်နေ့လား20ရက်နေ့လောက်ကဖြစ်မှာဗျာဇန်နဝါရီလ18ရက်နေ့လောက်ကကျွန်တော်မှတ်တာဇန်နဝါရီလ18ရက်နေ့လောက်ကမြန်မာနဲ့အိန္ဒိယနှစ်နိုင်ငံနယ်စပ်တစ်ချောင်းမှာလှုပ်ရှားနေတဲ့ကူကီချင်းလက်နက်ကိုင်အဖွဲ့တွေကအိန္ဒိယနိုင်ငံတွေကိုဝင်နေဝင်ပြီးတော့အိန္ဒိယလုံခြုံတပ်ဖွဲ့ဝင်တွေကိုပြစ်တယ်အဲ့လိုနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုတွေဖြစ်တယ်အဲ့ဒီမှာအဲ့ဒီဖြစ်စဉ်တစ်ခုလုံးကိုဘယ်လိုသုံးသပ်လဲဆိုအိန္ဒိယရဲ့ဒီပြည်ထောင်စုဝန်ကြီးဌာနကဒီမြန်မာဘက်နဲ့အိန္ဒိယဘက်မှာလှုပ်ရှားနေတဲ့ဒီကူကီချင်းလက်နက်ကိုင်အဖွဲ့ကအိန္ဒိယဘက်ဆောင်ဝင်နေဝင်ပြီးတော့ကျွန်တော်အဲ့မှာရှိတဲ့အိန္ဒိယလက်နက်ကိုင်အိန္ဒိယလုံခြုံတပ်ဖွဲ့ကိုပြစ်တယ်ပြစ်တဲ့ခါမှာတဲ့သူတို့အရင်တော့ကလည်းဒီကူကီချင်းလက်နက်ကိုင်အဖွဲ့တွေနဲ့အိန္ဒိယလုံခြုံတပ်ဖွဲ့ဝင်တဲ့အရင်တော့ကလည်းမကြာခဏတိုက်ပွဲတွေဖြစ်တယ်ထိတွေ့မှုတွေဖြစ်တယ်တဲ့တို့တော့လည်းပဲဇန်နဝါရီလ18ရက်နေ့ကဖြစ်ခဲ့တဲ့တိုက်ပွဲမှာဆိုရင်တဲ့အဲဒီကူကီချင်းလက်နက်ကိုင်အဖွဲ့တွေကနံပါတ်1အစစ်မြင့်တဲ့ချိန်မုန်းရိုင်ဖယ်တွေကိုသုံးနိုင်တယ်နံပါတ်2ချီကိုဖောဖောတီသုံးနိုင်ပါတယ်နံပါတ်3စနိုက်ပါတွေပါသူတို့ပြစ်ခတ်အသုံးပြုနိုင်တဲ့အနေအထားတွေရှိတယ်တဲ့နံပါတ်4 RPG တွေကိုတဲ့ဒါသူတို့ပြစ်ခတ်နိုင်တယ်ဖောကြည်တွေကိုလည်းဖောဖောတီတုံးနိုင်တယ်လက်နက်တွေကိုလည်းဖောဖောတီတုံးနိုင်တယ်ပြတော့သူရဲ့အင်အားကလည်းတော်တော်လေးတောင့်လာတယ်လို့ဒီအိန္ဒိယရဲ့ပြည်ရေးဝန်ကြီးဌာနရဲ့ရှင်းလင်းချက်မှာဖော်ပြထားတယ်အဲ့ဒီတော့ကျွန်တော်တို့ဘာတွေဖြစ်လာမလဲဆိုတော့ဒါအိန္ဒိယအစိုးရကလည်းဒီခြံစည်းကိုကာလိုက်ပြီဆိုရင်ကျွန်တော်တို့ဒါတော်တော်လေးသူတို့ဘက်မှာသူတို့နိုင်ငံမှာဒီလူမျိုးရေးဘာသာရေးပြည်ပကတွေကတော်တော်လေးကိုရောကြသွားမယ်လို့အိန္ဒိယအစိုးရကလက်ခံထားတို့ဒီဘင်္ဂလားဒေ့နဲ့အိန္ဒိယနယ်စပ်မှာဆိုရင်လည်းပဲကျွန်တော်မြန်မာနိုင်ငံနီးတူဟိုးရခိုင်တော်ကဒါကျွန်တော်တို့နှစ်နိုင်ငံနယ်စပ်ကူးတူးသွားလာခွင့်ကိုအိန္ဒိယအစိုးရခွင့်ပြုခဲ့တယ်။နောက်ပိုင်းမှာအဲ့ဒီနယ်စပ်တစ်လျှောက်မှာကျွန်တော်တို့အိန္ဒိယနိုင်ငံပိုင်နယ်အတွင်းမှာပေါ့။အဲ့တော့ပုံကောင်တွေကဘင်္ဂလားဒေ့နိုင်ငံသားအချို့ ਆ ပေါ့ဗျာ။အဲ့မှာဘုံခွဲတာတွေပြီးရင်ကျွန်တော်အဲ့မှာဘာသာရေးပြည်ပကတွေစသဖြင့်လူမျိုးပြည်ပကတွေဖြစ်ပေါ်အောင်ဖန်တီးတဲ့ဆိုတဲ့ user ချက်နဲ့အိန္ဒိယအစိုးရကခြံစည်းကိုကာလိုက်တယ်။ဘင်္ဂလားဒေ့နဲ့အိန္ဒိယနယ်စပ်ကိုခြံစည်းကိုကာလိုက်တယ်။ကာလိုက်တဲ့နောက်ပိုင်းမှာဆိုရင်အိန္ဒိယနိုင်ငံမှာအချို့မှာလုံးဝတည်ငြိမ်သွားတယ်။ဘာပြဿနာမှမရှိတော့ဘူး။အဲ့ဒီလိုအခြေအနေရှိခဲ့တယ်။လက်ရှိအိန္ဒိယအစိုးရကလည်းဒီမြန်မာနဲ့အိန္ဒိယနှစ်နိုင်ငံနေဆက်ချက်ကိုခြံစည်းကိုခတ်တော်မယ်ဆိုတော့ဒါသူရဲ့ user ချက်ကလည်းလက်ရှိနံပါတ်1မြန်မာနိုင်ငံမှာလက်ရှိဒီနိုင်ငံရဲ့အခင်းကြီးတွေရောလက်နက်ကိုင်ပြိပကတွေပေါ်ပေါက်လာတယ်။အဲ့ဒီလက်နက်ကိုင်ပြိပကတွေရဲ့လှုပ်ရှားရနေရကနေဆက်မှာပဲလှုပ်ရှားတာ။အပြင်ပိုင်းမှာလှုပ်ရှားတယ်ပြီးရင်သူတို့ visa တွေနဲ့ဝင်တိုက်တယ်။ဒါကျွန်တော်လက်နက်ကိုင်ဖွဲ့တွေရဲ့ရည်ရည်ချက်ပဲ။အိန္ဒိယမြန်မာနေဆက်မှာဆိုရင်ကျွန်တော်ချင်းလက်နက်ကိုင်ဖွဲ့တွေအများကြီးပဲ။အများကြီးပဲ။အော်အဲ့ဒီအဓိကဆိုတော့ cookie ပေါ့ဗျာ။ cookie ကတော့တော်တော်ဆိုးတာပေါ့။ဟိုလက်ရှိ cookie ကအင်အားလည်းတောင့်လာပြီ။အိန္ဒိယလုံခြုံရေးတပ်ဖွဲ့တော်သူတို့ကအကြည့်ပေါ်ပေါ်တော်တော်နဲ့ခံပြစ်နိုင်တဲ့အနေအထားတွေရောက်ပြီ။အဲ့ဒီအခြေအနေတွေပြီးတော့ကျွန်တော်တို့အိန္ဒိယနိုင်ငံဘက်ကျွန်တော်ဘာသာပြုကတွေထိချုံနိုင်ဖို့ရောလက်နက်ခဲယမ်းတွေရောင်းဝယ်ဖောက်ကားမှုမရှိအောင်နောက်ထပ်ကတော့ကျွန်တော်တို့မူရေးစီဝါရောင်းဝယ်ဖောက်ကားမှုမရှိအောင်အဲ့ဒီတော့ခြံစည်းကိုကပါခြံစည်းကိုကပါအဲ့တော့ခြံစည်းကိုကဖို့အတွက်ကျတော့ကျွန်တော်တော်တော်လေးကိုဒါလုံခြုံရေးရှုထောင့်ရဆိုတော့ကောင်းတယ်ကောင်းတယ်ပေါ့ဗျာအဲ့တော့ကောင်းတယ်ဆိုတော့ခြံစည်းကိုကလိုက်ပြီဆိုရင်သူတို့ပြေလို့မရတော့အိန္ဒိယဘက်ကမှတော့တည်ငြိမ်သွားမယ်ပြီးရင်ကျွန်တော်မြန်မာနိုင်ငံဘက်ကမှအလှူရှားနေတဲ့ဒီလက်နက်ကိုင်အဖွဲ့တွေပေါ့ချင်းလက်ကိုင်အဖွဲ့တွေကိုကျွန်တော်တို့ကပလိုင်းလေးကနေပြီးတော့တကောင်ကြီးကောင်ရိုက်တပ်လိုက်လို့ရတယ်အနေနဲ့ဖြစ်တာပေါ့
နော်ပြောမယ်ပြောတယ်နော်ဟိုကလိုက်ရိုက်လို့တို့အိန္ဒိယတွေထွက်ပြေးရတာဟောတာကိုပြောလိမ့်ပြောစမ်းနော်ဟမ်ဟမ်ဟမ်ညီမနိုင်ငံတော်လည်းကောင်းတယ်မကောင်းတာကကျွန်တော်ဒေသခံတိုင်းသားတွေတော့ကတော့စိုးစိုးတွေများတယ်ဘာကြောင့်လဲဆိုတော့တို့ကဟိုဘက်ဒီဘအမျိုးတွေပဲတို့နှစ်နိုင်ငံနယ်နိမိတ်ခွဲလို့တာဟိုဘက်ဒီဘပါသွားတာအမျိုးတွေပဲအဲ့တော့တို့ရဲ့ဒီကုလူဆက်ဆံခွဲရတော့တို့အကန့်အသတ်ဖြစ်သွားမှာပေါ့တော့မြန်မာနိုင်ငံတော်လည်းကောင်းတယ်အိန္ဒိယနိုင်ငံတော်လည်းကောင်းတယ်မကောင်းတာကဒေသခံတွေဒေသခံတွေကျွန်တော်တို့အလုပ်ကအခွင့်အလမ်းတွေကုသရေးဝယ်တွေကခတ်သွားမယ်ပြီးရင်ကျွန်တော်တို့ပိုးပြီးမကောင်းတာကလက်နက်ကင်အဲ့တော့ကွကီချင်းပါအခြားသောလက်နက်ကင်အဖွဲ့တွေရဲ့လှုပ်ရှားခွင့်ကလည်းတို့တော်တော်လေးကိုအကန့်အသတ်တစ်ခုဖြစ်သွားမယ်အနေဒါဖြစ်တယ်အဲ့တော့လက်ရှိမှာဆိုရင်လည်းပဲဒီအိန္ဒိယနဲ့မြန်မာနယ်ကဒီကုန်သွယ်မှုကတော်တော်လေးကိုပြတ်တောက်နေတယ်ရီကော်ဒါရီကော်ဒါမျိုးမှာရီကော်ဒါကုန်သွယ်ရေးစကန်ဆိုလဲကျွန်တော်တို့ဒါချင်းလက်နက်ကင်အဖွဲ့တွေရဲ့ထိချုပ်မှုခံရတယ်စေဆိုးရမရှိဘူးနော်အမှကြာသွားပြီနော်ကြာတာကြာလာပြီရီကော်ဒါတို့မျိုးကအိန္ဒိယနေဆက်မှာပေါ့နော်နောက်တစ်ခုကကျွန်တော်တမူဂိတ်ပေါ့တမူဂိတ်မှာဆိုရင်ကျွန်တော်တို့ဒီကလေးကနေပြီးတော့ကုန်သွယ်ကုန်တွေပို့တယ်ကလေးခန်းဘတ်တမူအဲ့ဒီလမ်းကြောင်းလျှောက်မှာဆိုရင်တက်ကတဏျာပိုင်းနဲ့တက်ကတဏျာထိချုပ်တယ်ပေါ့ဗျာ PDF ကတဏျာထိချုပ်တယ်အဲ့လိုအနေထားပဲအဲ့ကလေးတမှုဘက်မှာဆိုရင်လည်း PDF ကတော်တော်လေးကိုကြီးစိုးထားတာနော်သူတို့ဟိုအိန္ဒိယနေဆက်ထိပေါ့နော် PDF တည်းကတော်တော်လေးကိုစုမိုးထားတွေ့ရတာပေါ့နော်လက်ရှိလည်းသူတို့အိန္ဒိယမြန်မာနှစ်နိုင်ငံတရားဝင်ကုန်သွယ်မှုကလုံးဝကိုပြတ်တောက်နေတဲ့အနေထားဖြစ်ပါတယ်ဒါတော့ကျွန်တော်တို့အိန္ဒိယမြန်မာဆက်ဆံရေးအခြေအနေနဲ့အိန္ဒိယနိုင်ငံအစိုးရကဘာကြောင့်သူတို့ခြံစည်းကိုခတ်ဖို့โอเคจอซิโอပြောသားတဲ့ဒရင်လေးကဒီလောက်ပါပဲเนาะအဲ့တော့ချန်စီယိုဘလိုပဲခက်ခက်ပါเนาะချန်စီယိုခိုင်းရင်တော့သူတို့ပြေးလို့မရတော့ဘူးเนาะအဲ့တော့သူကတော့တကောင်ချင်းပလိုင်းနဲ့ကောက်မှပြောတာသူကကောက်မလားကိုကကောက်မလားဆိုတော့ကျွန်တော်ဆက်ပြီးတော့ကြည့်ကြတာပါเนาะပြီးတော့အဆုံးထိကြည့်ပေးသူရောက်စတဲ့အချိန်ကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲ God bless you